အားလုံးပဲမင်္ဂလာပါခင်ဗျာဂျပန်ရဲ့ယခုမှပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ကျွန်တော်ကခံရတယ်ဆိုတော့စကားကြောင့်စကားလေးတွေကိုပေါ့နော်ပြောချင်တဲ့အခါကျရင်ဘယ်လိုမျိုးပြောမလဲပေါ့အဲအဲ့ဒီအရာတွေနဲ့ပတ်သက်ပြီးဒီကနေ့ share လုပ်ပေးသွားချင်ပါတယ်ဒီကနေ့မှာတော့ဒီမှာပြထားတဲ့အတိုင်းပဲရှီခါလာလဲတာအဆုခံရတယ်တဲ့ရှီခါလာလဲတာအဆုခံရတယ်နော်တစုံတယောက်ကပြုတ်တော့ခံရတယ်နော်ကိုကခံရတဲ့အနေထားမှာရှိတယ်ဆိုရင်ဒီလိုမျိုးပြောရပါတယ်နော်လာလဲတာပေါ့နော်တကူကူလောက်ခံရတယ်ဆိုတဲ့ပုံစံမျိုးပြောတာဖြစ်ပါတယ်သူဒီရှီခတူကနေလာတာနော်ရှီခလာလဲတာဆိုတာကရှီခတူကနေလာတာရှီခတူဆိုတာစူတီစူတီဆိုတဲ့အသေးပဲရပါတယ်အဲ့တော့ရှီခရတဲ့တာစုခံရတယ်ပေါ့နော်အဲ့တော့ဒီကနေ့မှာစုခံရတာနဲ့ပတ်သက်ပြီးတော့ပြောပြပြီးမှာတော့မဟုတ်ပါဘူးစုခံရတာနဲ့ပတ်သက်ပြီးတော့ပြောပြပြီးမှာမဟုတ်ပါဘူးဒါပေမဲ့တစုံတစ်ခုခံရတယ်လို့ပြောခြင်းတဲ့အခါကြလို့ဆိုလို့ရှိရင်အဲသုံးတယ် grammar pattern လေးကိုဒီကနေ့ share လုပ်ပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စားလိုက်ကြရအောင်အဲ့တော့တစုံတစ်ခုခံရတယ်ပေါ့နော်ခံရတယ်ဆိုတဲ့နေရာမှာပြောမယ်ဆိုလို့ရှိရင် she a verb dictionary form ပေါ့နော် verb dictionary form အပေါင်းဒါလဲတာဖြစ်ပါမယ်ဒါလဲတာဆိုတာကဒါကျွန်တော်ကဟိုအလွယ်ပြောလိုက်တာပေါ့နော်တကယ်တော့သူ့ရဲ့ form ကတသက်ရှိပြီးသားပါပြောင်းပုံပြောင်းလေးလေးကိုကျွန်တော်အောက်မှာဥပမာစာကြောင်းလေးနဲ့ဥပမာစာလေးနဲ့ကျွန်တော်ပြောပြပေးပါမယ်အဲ့တော့ဥပမာအဖြစ် food food ဆိုတာရွာသည်ဘာရွာလဲမိုးရွာတာကိုပြောတာနော် food ရွာသည်မိုးရွာတာပေါ့နော်အဲ့တော့ food ကိုဒီမိုးရွာခြင်းခံရတယ်မိုးမိတယ်လို့ပြောချင်တာပေါ့နော်အဲ့လိုပြောချင်တယ်ဆိုလို့ဆိုရင်ဘယ်လိုပြောမလဲ food ဆိုရင်နောက်မှာရှိတဲ့ root ကိုရပြောင်းလဲလူပေါင်းလိုက်မယ်အဲ့တော့ဖူရူကနေပြောင်းလိုက်မယ်ဆိုရင်ဖူတူဖူရတဲ့လူဖူရတဲ့လူဖြစ်သွားမယ်နော်ရူကိုရပြောင်းလဲလူပေါင်းအချမ်းမြှင့်မှတ်ထားလိုက်ဆိုလို့ဆိုရင်ဒီရူတန်းပေါ့နော် R E U ဆိုရင်ဥတန်းကနေပြီးတော့မှဥတန်းကနေပြီးတော့အတန်းကိုပြောင်းအဲလဲလူကိုပေါင်းမရမယ်ပေါ့နော်အဲ့တော့ဥတန်းမှာဒီဟာရူဒီဥတန်းဖြစ်တယ်အဲ့တော့ကြောင့်မလို့အတန်းကဖြစ်တယ်ရကိုပြောင်းပေးရမယ်ပေါ့နော်ရူရူကနေပြီးတော့ရပြောင်းမယ်နောက်ကအဲရဲလူပေါင်းပေးရမယ်နော်အဲ့တော့ဖူရတဲ့လူဖြစ်သွားမယ်ပေါ့နော်ဖူရူကနေပြီးတော့ဖူရတဲ့လူဖြစ်သွားမယ်နော်အဲ့တော့နောက်တစ်ခုကနုစုမှုနုစုမှုဆိုတာကခိုးသည်ခိုးသည်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ခိုးသည်ဆိုတဲ့အဓိပ္ပာယ်အဲ့ဒီမှာကျတော့နုစုမှုကိုပြောင်းမယ်ဆိုလို့ရှိရင်နုစုမှုမှုကနေပြီးတော့မကိုပြောင်းရမယ်ဦးကနေအပြောင်းမယ်ဆိုရင်မှုကနေမပြောင်းမယ်ပေါ့နော်ဦးတန်းကနေအတန်းပြောင်းရင်မှုတန်းကနေမတန်းပြောင်းရမှာပဲလေဆိုတော့နုစုမနေပြီဆိုနုစုမနောက်ကရဲတူပေါင်းလိုက်မယ်နုစုမရဲတူနုစုမရဲတူဆိုတာအခိုးခံရသည်နုစုမရဲတူအခိုးခံရသည်အဲ့နောက်တစ်ခုဆက်ကြည့်အောင်စာစုပ်ဒါတော့ဥပေါ့နော်စာစုပ်ဥဒီနေရာမှာထူးခြားတာတစ်ခုကဥကိုအတန်းပြောင်းရပါမယ်နော်စာစုပ်အရဲတူလို့ပြောလို့မရပါဘူးဒီနေရာမှာသတိထားရမှာကနော်ဥကိုပြောင်းတဲ့အခါကျရင်ဝကိုပဲပြောင်းမှာဖြစ်ပါတယ်ဒါကပုံသင်မှတ်ထားမှာဖြစ်ပါတယ်နော်ဥကိုပြောင်းမယ်ဆိုလို့ဥကိုအတန်းပြောင်းမယ်ဆိုရင်ဝကိုပြောင်းမေးရပါတယ်အဲ့တော့ဘယ်ဘလိုနေရာတွေမှာပဲဖြစ်ဖြစ်ဥနဲ့ဆုံးတဲ့စကားလုံးတွေကိုနော်အတန်းကိုပြောင်းရမယ်ဆိုလို့ဆိုရင်ဝကိုပြောင်းပြန်မှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့စာစိုးဥဆိုရင်စာစိုးဝတဲ့သူစာစိုးဥကိုဝပြောင်းပြီနော်နောက်ကရဲတူပေါင်းလိုက်တယ်အဲ့တော့ဘယ်လိုဖြစ်သွားလဲဆိုတော့စာစိုးဝတဲ့သူအဖို့ဆွဲခြင်းခံရတယ်စာစုပ်ဆိုတာအဖို့ဆွဲတာဖို့ညှိတာပေါ့နော်စာစုပ်ဖိတ်ခေါ်တာအဲ့လိုပုံစံမျိုးတွေမှာသုံးပါတယ်စာစုပ်ဆိုတာပေါ့နော်အဲ့တော့အဖို့ဆွဲခြင်းခံရတယ်ဖိတ်ခေါ်ခြင်းခံရတယ်ဆိုတဲ့အခါမျိုးကြလို့စင်ဒါကဖိတ်ခေါ်တာတော့မဟုတ်ဘူးပေါ့နော်အဖို့ဆွဲတာပေါ့နော်အဖို့ဆွဲခြင်းခံရတယ်ဆိုတဲ့အခါမျိုးကြလို့စင်ဒီဟာကိုအသုံးပြုပါတယ်အဲ့တော့လာလဲလူလာလဲတာပေါ့နော်တာဖောင်ဆိုလို့စင်အတိတ်ဖောင်ရင်းလာလဲတာပေါ့နော်အဲ့တော့ဒီမှာဆိုလို့ဆိုရင်ကြတော့အစပြည့်ပြည့်ရနော်ဖူရုဆိုရင်ဖူရာတဲ့လူနုစုမှုဆိုရင်နုစုမာတဲ့လူစာစိုးဆိုရင်စာစိုးဝါတဲ့လူရမယ်နော်အဲ့တော့ကျွန်တော်ဥမာစာကြောင်းလေးစကြည့်ကြည့်ကြရအောင်ဟာဟာနီမေမေရဲ့တဲ့ရှီခါရာတဲ့တအဆုခံရတယ်ရှီခါရုဆိုတာဆိုတာနော်ရှီခါရာတဲ့တအဆုခံရတယ်အဲအမေဆိုတာခံရတယ်တဲ့ညီမလို့အဲစီလီယံဘာသာပြန်မယ်ဆိုရင်တော့အမေဆူတာခံရတယ်ဆိုပြီးတော့ဖြစ်သွားမှာပဲဖြစ်ပါတယ်အဲ့နောက်တစ်ခုဆက်ကြည့်အောင်ဆင်းဆင်းနီဆရာရဲ့ဩခိုးရတဲ့တအဆူခံရတယ်
ဆရာရဲ့အဆိုခံရတယ်တဲ့အဲ့တော့ဆင်းဆင်းနီအိုခိုရတဲ့တာဆရာဆိုsorry ဆရာရဲ့စိတ်ဆိုးတာခံရတယ်ပေါ့နော်အိုခိုတူဆိုတာစိတ်ဆိုးတာဒေါသထွက်တာပေါ့အဲ့တော့ဆင်းဆင်းနီအိုခိုရတဲ့တာဆရာရဲ့စိတ်ဆိုးတာခံရတယ်တဲ့စိတ်ဆိုးခံရတယ်ပေါ့နော်ဆရာစိတ်ဆိုးရတယ်ပေါ့ဆရာကိုဥပမာပြအင်စာမလုပ်လို့ပါလို့ညာလို့ပေါ့နော်အဲ့တော့ဆရာစိတ်ဆိုးတာခံလိုက်ရတယ်တဲ့ဟုတ်ပြီနောက်တစ်ခုစကြည့်အောင်အမဲနီဖူရတဲ့တာအမဲနီဖူရတဲ့တာဆိုလို့ဆိုရင်မိုးမိတယ်ဆိုတဲ့အတိတ်ပဲဖြစ်ပါတယ်မိုးရွာခြင်းခံရတယ်ဆိုတာကမိုးမိတာနဲ့အတူတူပဲဖြစ်ပါတယ်အဲ့အတွက်ကြောင့်အမဲနီဖူရတဲ့တာမိုးမိတယ်ဆိုပြီးတော့အသုံးပြုပါတယ်နောက်တစ်ခုစကြည့်အောင်ဒိုရိုဘိုနီနုစုမာတဲ့တာတကိုးကိုးခံရတယ်တဲ့တကိုးကိုးတာကိုခံလိုက်ရတယ်ပေါ့နော်ဒိုရိုဘိုနီနုစုမာတဲ့တာတကိုးကိုးတာခံလိုက်ရတယ်တဲ့မလူစကြည့်အောင်သုံးမသားချင်းညီစဆိုးရတဲ့တငယ်ချင်းရဲ့အဖို့ဆွဲခြင်းခံရတယ်တဲ့သုံးမသားချင်းဆိုတာတငယ်ချင်းအဲ့ဒီနေရာမှာတစ်ခုပြောမယ်နော်တချို့အဲဘီဂနာတွေရဲ့ mistake တစ်ခုပေါ့နော်အခုမှစပြီးတော့ဂျပန်စာကိုစလိုက်လာတဲ့ N5 level လောက်မှာ N5 level လောက်မှာပေါ့နော်ရှင်းပြပေးတဲ့သူမရှိတဲ့အတွက်ကြောင့်နော်တချို့ဆိုစင်တငယ်ချင်းဆိုလို့စင်သုံးမသားချင်းဆိုရင်တငယ်ချင်းဒါအများဆိုလို့စင်လည်းတငယ်ချင်းများဆိုလို့စင်လည်းသုံးမသားချင်းပဲသူအများကြီးလည်းဒါပဲအနေကြီးလည်းဒါပဲသုံးမသားချီပဲအဲ့တော့တချို့ကြတော့မသိတော့သုံးမသားချီတချီသုံးမသားချီတချီဆိုပြီးတော့အသုံးပြုတယ်ပေါ့နော်တကယ်သုံးမသားချီဆိုလည်းရပါတယ်နော်သုံးမသားချီဆိုရင်တငယ်ချင်းများဆိုလို့ဆိုရင်အတိတ်အဲဒီအတိတ်ပဲဖြစ်ပါတယ်ဆိုတော့တငယ်ချင်းရဲ့ဖော်ဆွဲခြင်းခံရတယ်ဆိုတော့တငယ်ချင်းရဲ့ဖော်ဆွဲခြင်းခံရတယ်သုံးမသားချီနီစာဆိုးဝါရက်တာစာဆိုးဝါရက်တာတငယ်ချင်းရဲ့အဖော်ဆွဲခြင်းခံရတယ်သုံးမသားချင်းနိစဆူရတဲ့တာဥပမာအဖြစ်အာကာရိုဂီတော့ကြရအောင်လားအရက်တော့တောင်းကြအောင်လားဆိုပြီးတငယ်ချင်းကဖော်ဆွဲတယ်ပေါ့နော်ငယ်ချင်းရဲ့ဖော်ဆွဲခြင်းခံရတယ်ပေါ့အကြောင်းစကြည့်အောင်ဟာဟန်အဲတန်တော့လေးကြည့်မယ်နော်ဟာဟန်နိရှိခါရတဲ့တာဆင်းဆင်းနိအိုကိုရတဲ့တာအမဲနိဖူရတဲ့တာဒိုရိုဘိုနိနုစုမာတဲ့တာသုံးမသားချင်းနိစဆူရတဲ့တာအဲ့တော့အစနဲ့ပြန်ပြီးတော့ရှင်းပြကြည့်အောင်နော်တစုံတစ်ခုခံရတယ်ခံရတယ်ဆိုတဲ့ဟာမျိုးသုံးကျင်တဲ့အခါမျိုးကြလို့ဆိုရင်ဒါရဲတာဆိုတဲ့ဟာနဲ့အသုံးပြုပါတယ်အဲ့ဒီမှာဘာဖြစ်လဲဆိုတော့ဥမာအဖြစ်ဖူရုဆိုလို့ဆိုရင်ဟမ်ရူကိုဒါပြောင်းရဲတူပေါင်းဖူရတဲ့လူဖြစ်သွားမယ်နော်ဆိုတော့အဲ့တော့ဥတန်းနေပြီးတော့အတန်းကိုပြောင်းနောက်ကရဲတူပေါင်းမယ်အဲ့တော့ဖူရတဲ့လူဆိုပြီးဖြစ်သွားမယ်အဲ့တော့နုစုမှုဆိုလို့ဆိုရင်နုစုမှုတန်းကနေမတန်းကိုပြောင်းမယ်ရဲတူပေါင်းလိုက်မယ်ဟမ်နုစုမတဲ့လူဖြစ်သွားမယ်စာဆိုးဆိုရင်စာဆိုးဥတန်းနေပြီးတော့အတန်းကိုပြောင်းမယ်ရဲတူပေါင်းမယ်ဒီမှာအတန်းကိုပြောင်းမှာဥဆိုတာကိုပြောင်းတဲ့အခါကျရင်အမြဲတမ်းချွင်းချက်မှတ်ထားရမှာကဥကိုအမပြောင်းမယ်နဲ့ဝပြောင်းရမှာပဲဖြစ်ပါတယ်ဆိုတော့ကြောင်းစာဆိုးဆိုရင်စာဆိုးဝါရဲတူဖော်ဆိုခြင်းခံရမှာဖြစ်ပါတယ်အင်းအဲ့တော့နောက်တစ်ခေါက်ဆက်ပြီးတော့ revision ပြန်ကြည့်အောင်ဟာဟာနေရှီခါရတဲ့တအမေဆိုတာခံရတယ်ဆင်းဆင်းနေအိုခိုရတဲ့တဆရာရဲ့စိတ်ဆိုးတာခံရတယ်အမဲနေဖူရတဲ့တမိုးမိခဲ့တယ်မုံမိတယ်ပေါ့နော်မုံမိခဲ့တယ်ပေါ့ဒိုရိုဘိုနီနုစုမာတဲ့တကိုအကိုခံရတယ်သုံးမသားချင်းနီစာဆိုးရတဲ့တငယ်ချင်းရဲ့အဖော်ဆွဲခြင်းခံရတယ်ဖြစ်ပါတယ်ဟုတ်ကဲ့ပါဒီကနေ့ sharing လုပ်ပေးသွားချင်တာဒီလောက်ပါပဲနောက်ထပ်ဗီဒီယိုမှာပြန်လည်ဆုံးတွေ့ကြရအောင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးရင် subscribe လုပ်ထားပေးခဲ့ဖို့နဲ့ဘေးနားခေါင်းလောင်းလေးကိုလည်းနှိပ်ထားပေးခဲ့ဖို့မေတ္တာရက်ခံပြသခင်ဗျာအားလုံးကျေးဇူးများရည်တင်ပါတယ် bye bye